ာပါခင်ဗျာတင်းနေမီဒီယာကိုရဲ့ network media group ရဲ့ podcast အစီအစဉ်ကနေကြိုဆိုပါရစေဒီအစီအစဉ်ကတော့အတိုင်းအတာ data တွေကအဖြစ်အပျက်တွေနဲ့ဆက်စပ်တဲ့သတင်းတွေကိုစုစည်းတင်ဆက်ပေးနေတာဖြစ်ပါတယ် energy ရဲ့ podcast ထုတ်လွှင့်ချက်တွေကိုတိုင်းရဲ့နားဆင်နိုင်တယ်လို့ download လုပ်ထားပြီးအချိန်ပြည့်တဲ့အချိန်မှနားထောင်ယူလည်းရပါတယ်ကျွန်တော်ကပီတာပါဒီကနေ့တင်ဆက်ပေးမယ့်တင်းတွေကတော့ရှမ်းပြည်နယ်မြောက်ပိုင်းတိမ်တီမြို့နယ်မှာမြောက်ပိုင်းမဟာမိတ်တွေဖြစ်တဲ့ရှမ်းပြည်တူးတက်ရေးပါတီ SSPP နဲ့ကိုကတ်တမ်တော် MNDAA ရိုတိုက်ပွဲဖြစ်ပွားခဲ့ပါတယ်။ကချင်ပြည်နယ်လွယ်ကျဲမြို့နာကရော်ယုံဘီဟာတပ်စခန်းကြီးကိုကချင်လွတ်လပ်ရေးတမ်တော် KIA နဲ့ KPDF ပူးပေါင်းအဖွဲ့တွေကအပြစ်တသိမ်းယူနိုင်ခဲ့ပါတယ်။ဖာပုံမြို့ကိုရောကရင်မြို့သားစီယုတ်ခီအညူကထိ ंछ ုပ်လိုက်ပြီးဖြစ်ပါတယ်။တမယောမြို့နယ်မှာတော့စစ်ကောင်စီတပ်ရဲ့လေကြောင်းရေကြောင်းနဲ့လက်နက်ကြီးပစ်ခတ်မှုကြောင့်နေအိမ်300ကျော်မိန်းတောင်ပျက်စီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။တတိပိပုချက်ထဲမှာရောကရင်နီစစ်ဘေးရှောင်တွေဟာအသက်အန္တရာယ်တွေကြားကနေစိုက်ပျိုးရေးလုပ်ငန်းတွေကိုလှုပ်ကင်နေကြရတဲ့အကြောင်းကိုကြားကြရမှာပါ။အခုတော့သတင်းတွေကိုကျွန်တော်နဲ့တူအာမီကတင်ဆက်သွားမှာပါ။ရှမ်းပြည်နယ်မြောက်ပိုင်းတိမ်တီမြို့နယ်မှာမြောက်ပိုင်းမဟာမိတ်အဖွဲ့တွေဖြစ်တဲ့ရှမ်းပြည်တူးတက်ရေးပါတီ SSPP နဲ့ကိုကန့်တက်မရော MNDAA တို့ကြားမှာတိုက်ပွဲဖြစ်ပွားခဲ့ပါတယ်။ကိုကန့်တက်မရော MNDAA ကတိမ်တီမြို့နယ်နန်းဆလက်ကျေးရွာအုပ်စုနဲ့ဆယ်ဦးကျေးရွာအုပ်စုတွေမှာလှုပ်ရှားနေတဲ့ SSPP SSA စစ်ကြောင်းတွေနဲ့တပ်စခန်းတစ်ခုကိုလာရောက်တိုက်ခိုက်ရာကနေတိုက်ပွဲဖြစ်ပွားခဲ့တာလို့ SSPP ကမနေ့ကမတ်လ28ရက်နေ့ညကထုတ်ပြန်ပါတယ်။မတ်လ26ရက်နေ့ကဆယ်ဦးကျေးရွာအုပ်စုအတွင်မှာလှုပ်ရှားနေတဲ့ SSPP SSA စစ်ကြောင်းတွေကို MNDAA ကတိုက်ခိုက်ရေး drone နဲ့လာရောက်တိုက်ခိုက်ခဲ့ပြီးနောက်ဆယ်ဦးကျေးရွာအုပ်စုကုန်းညောင်ရွာနားမှာ7မိနစ်လောက်အကြာနှစ်ဖက်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့ SSPP ကပြောပါရယ်။ဒါအပြင်မတ်လ28ရက်နေ့မနက်9နာရီအချိန်မှာလည်းဆယ်ဦးကျေးရွာအုပ်စုပန်းနားရွာနားမှာရှိတဲ့လေကွက်ထဲကနေ MNDAA ကအင်အား200လောက်နဲ့အဲ့ဒီနားမှာရှိတဲ့ SSPP SSA ရဲ့အထူးတပ်စခန်းတနေရာကိုတိုက်ခိုက်ရေး drone နဲ့အကြိမ်ပေါင်း90ကျော်ပုံကျဲတိုက်ခိုက်ခဲ့တယ်လို့ဆိုပါရယ်။အဲ့ဒီနောက်မနက်7နာရီကျော်လောက်မှာတော့ MNDAA ကမြေပြင်ကနေအင်အား200ကျော်နဲ့ SSPP SSA ရဲ့တပ်စခန်းကိုထပ်မံထိုးစစ်ဆင်တိုက်ခိုက်ခဲ့တဲ့အတွက်နေ့လယ်7နာရီကျော်အချိန်ထိနှစ်ဖက်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့ SSPP ကပြောပါရယ်။တိုက်ပွဲတဲ့ MNDAA ရဲ့ထူးစစ်ဆင်တိုက်ခိုက်မှုတွေကို SSPP SSA ကခုခံကာကွယ်တဲ့အနေအထားနဲ့ပဲတိုက်ခိုက်ခဲ့ပြီးတိုင်းသားအချင်းချင်းပြန်လည်တင့်မြက်ရေးအတွက်ရှေ့ရှုပြီးတော့တွဲဆောင်ဆွေးနွေးမှုလမ်းစဉ်နဲ့အတက်နိုင်ဆုံးပြဿနာတွေကိုဖြေရှင်းသွားနိုင်ဖို့ကိုလည်းကြိုးပမ်းဆောင်ရွက်သွားမယ်လို့ SSPP ကဆိုပါရယ်။တွဲဆောင်ဆွေးနွေးတဲ့လမ်းစဉ်နဲ့လုံးဝဖြေရှင်းလို့မရခဲ့ရင်တော့ SSPP ကသူတို့အဖွဲ့စည်းရဲ့အုပ်ချုပ်ရေးနည်းမြေထဲမှာရှိတဲ့မိဘပြည်သူတွေကိုထိပါးစော်ကားမှုတွေလုပ်ခဲ့ရင်တိတိယယောက်ပြန်လဲပြီးတော့တုံ့ပြန်သွားမယ်လို့ထုတ်ပြန်ချက်ထဲမှာပြောဆိုထားပါတယ်။ SSPP နဲ့ MNDAA တို့ဟာမြောက်ပိုင်းတိုင်းဒေသလက်နက်ကိုင်အဖွဲ့စည်းခုနှစ်ဖွဲ့နဲ့ဖွဲ့စည်းထားတဲ့ပြည်ထောင်စုနိုင်ငံရေးတွဲဆုံညှိနှိုင်းရေးကော်မတီ FPNCC ရဲ့အဖွဲ့ဝင်တွေပဲဖြစ်ကြပါတယ်ရှင်။ကချင်ပြည်နယ်လွယ်ကျဲမြို့နာကရော်ယုံဘီဟာတပ်စခန်းကြီးကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ KPDF ပူးပေါင်းအဖွဲ့တွေကဒီနေ့မနေ့ဆက်တနင်္လာရက်ကပြည်သက်သိမ်းယူနိုင်ခဲ့ပါတယ်။စစ်ရေးအရအေးပါတဲ့ရော်ယုံဘီဟာတပ်စခန်းကြီးကိုမနေ့ကစတင်ထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးဒီနေ့မှတော့သိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်။ KIA နဲ့ PDF ပူးပေါင်းတပ်တွေသိမ်းယူလိုက်တဲ့ရော်ယုံဘီဟာတပ်စခန်းကြီးဟာစစ်ရေးအရအချက်ချာကြတဲ့ဘီဟာတပ်စခန်းဖြစ်ပြီးစစ်ကောက်စီတပ်ရင်၃ခုတပ်ဆွဲထားတဲ့စခန်းတစ်ခုဖြစ်ပါတယ်။ဖာပုံမျိုးပေါ်ကစစ်ကောင်စီတပ်ရင်တပ်ဖွဲ့တွေဟာအလုံးစွန့်ခွာသွားပြီးမြို့ကို KNU ကထိန်းချုပ်လိုက်ပြီလို့ဒေသတွင်းသတင်းအရင်းမြစ်တွေကပြောပါတယ်ဖာပုံမျိုးပေါ်ကစစ်ကောင်စီတပ်ရင်တပ်စခန်းတွေကိုမတ်လ19ရက်နေ့ကစပြီးတော့ကရင်မျိုးသားလူမျိုးရေးတပ်မတော် KNL နဲ့ပူးပေါင်းတပ်ဖွဲ့တွေကဝိုင်းရံပိတ်ဆို့တိုက်ခိုက်ခဲ့ရကနေစစ်ကောင်စီတပ်သားတွေကမြို့ပေါ်ကနေစွန့်ခွာသွားပြီးနောက်ဒီနေ့မှာတော့ဖာပုံမျိုးကိုတော်လိုင်းရေးတပ်ဖွဲ့တွေကထိန်းချုပ်လိုက်ပြီလို့ဒေသတွင်းမှာရှိတဲ့စစ်ရေးသတင်း
င်အရေးမြစ်တွေကပြောပါတယ်။ကရင်ပြည်ဖာပုံမျိုးပေါ်ကစစ်ကောင်စီရဲ့တရင်တပ်ဖွဲ့တွေအားလုံးမြို့ကိုစွန့်ခွာသွားပြီးဖာပုံမျိုးနဲ့၃မိုင်လောက်ဝေးတဲ့စစ်ကောင်စီရဲ့ဗျူဟာကုန်းစခန်းတွေစီကိုစွန့်ခွာသွားတာဖြစ်တယ်လို့ဆိုပါတယ်။ဒီရက်ပိုင်းတွေမှာစစ်ကောင်စီဘက်ကလည်းဖာပုံမျိုးပေါ်မှာရှိတဲ့ရက်ကွက်တွေထဲကိုလေယာဉ်အပြင် drone တွေနဲ့တိုက်ခိုက်နေတယ်လို့ဗျူဟာကုန်းကနေလည်းလက်နက်ကြီးတွေနဲ့ပစ်ခတ်နေခဲ့လို့အိမ်အများပြားထိခိုက်ပျက်စီးခဲ့ရတယ်လို့ KNU မူဒရော့ခရိုင်ကထုတ်ပြန်ထားပါတယ်။စစ်ကောင်စီကြောင့်ချိုက်မြုံရုံမြို့နယ်ဓမ္မတရွာကနေအိမ်300ကျောင်းမိလောင်ပျက်စီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။မွန်ပြည်နယ်ချိုက်မြုံရုံမြို့နယ်ကဓမ္မတရွာမှာမနေ့ကမတ်လ29ရက်နေ့ကစစ်ကောင်စီတပ်ဖက်ကနေတိုက်ပွဲဖြစ်ပွားခြင်းရှိတဲ့ဓမ္မတရွာကိုလေကြောင်းရေကြောင်းလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့ရာကမိစလောင်ခင်လားလို့ဒေသခံတွေကပြောပါတယ်။မတ်လ29ရက်နေ့ညနေပိုင်း3နာရီကျော်လောက်မှာမိစတင်လောင်ကျွမ်းခဲ့တာဖြစ်ပြီးဒေသခံတွေစူးစမ်းပြီးငိမ့်တက်ပေမဲ့မိများပြီးကူးဆက်မြန်တာကြောင့်အခုလိုနေအိမ်တွေအများအပြားမိလောင်ဆုံးရှုံးခဲ့ရတာလို့ဒေသခံတွေကပြောပါရယ်မိလောင်မှုဖြစ်စဉ်မှာအနီးနားကကြေးရွာတွေကမိသားကားတွေလာရောက်ကူညီနိုင်အောင်စစ်ကောင်စီတပ်ဖက်ကနေတာမြင့်ခဲ့တယ်လို့မွန်ပြည်ဖက်ဒရယ်ကောင်စီ MSFC ကဒီကနေ့မှသတင်းထုတ်ပြန်ပါရယ်ဓမ္မတကြေးရွာမှာဘဲတော်လန်ကြီးအဖွဲ့အစည်းမှတပ်ဆွဲထားတာမရှိပဲအခုလိုလက်နက်ကြီးတွေပစ်ခတ်တာဟာကော့ဘင်းရဲစခန်းတိမ့်ပိုက်ခံရတဲ့အပေါ်စစ်ကောင်စီဖက်ကမွန်ကရင်နဲ့ပြည်သူတော်လှန်ရေးအဖွဲ့အစည်းတွေကိုလက်တော့ပြန်တဲ့အနေနဲ့ရွာသူရွာသားတွေအပေါ်ရည်ရွယ်ချက်ရှိရှိရန်ရှာပစ်ခတ်တာဖြစ်တယ်လို့ MSFC ကထုတ်ပြန်ပါတယ်။စစ်ကောင်စီရဲ့လှုပ်ရှားကြောင့်ဒုက္ခရောက်ရှိတာဥမဲ့အိမ်မဲ့ဖြစ်သွားတဲ့ပြည်သူတွေကိုမွန်ပြည်ထဲမှာရှိရဲမွန်ပြည်သူတွေပြည်ပရောက်မွန်ပြည်သူတွေမြန်မာနိုင်ငံပြည်သူတွေနဲ့နိုင်ငံတကာအဖွဲ့အစည်းတို့ကနေလူသားချင်းစာနာမှုအကူအညီပေးအပ်ဖို့မွန်ပြည်ဖက်ဒရယ်ကောင်စီ MSFC ကတိုက်တွန်းထားပါတယ်။ခုတော့တရင်ပြပြချက်ကိုကြားကြရမှာပါ KNI စစ်ပေးဆောင်တွေစာနာရိတ်ခပြတ်လောက်မှုမရှိစေရေးအသက်အန္တရာယ်ကြားကနေစိုက်ပျိုးရေးလုပ်ငန်းတွေကိုလှုပ်ကင်ပြီးကြရတယ်လို့စစ်ပေးဆောင်ကူညီပေးနေသူတွေကပြောပါတယ်တရင်ပြဆောင်ကိုတော့ကျွန်တော်ကပဲဆက်ပြီးပြောပြပေးသွားမှာပါကရနီပြည်ဒီမော့ဆိုနော့ဖက်ချန်ရှိစစ်ပေးဆောင်ပြည်သူတွေစစ်ပေးဆောင်ကာလကြာတာနဲ့အမြအလူရှင်တွေရှားလာတာကြောင့်စာနာရိတ်ခပြတ်လောက်မှုမရှိစေရေးညှို့မိုင်းအန္တရာယ်တွေကြားကစိုက်ပျိုးရေးလုပ်နေကြတာဖြစ်ပါတယ်ဒီမော့ဆိုနောက်ဖက်ချန်ကစစ်ပီးဆောင်တွေကအခုဆိုရင်စဘာပြန်ဆိုင်နေကြတယ်လို့ Greeny လူသားချင်းစာနာထောက်ထားမှုအတင်း KHT တာဝန်ရှိသူကအခုလိုပြောပါရယ်အခုဒီတလောပေါ့နော်လွန်ခဲ့တဲ့နှစ်နှစ်လောက်တော့လူရှင်တွေနေလာတယ်ပေါ့နော်လူရှင်တွေမလာဘူးအာစာနာရိတ်ခါပြက်လိုက်တဲ့ခါကျတော့စားစရာလေးပေါ့ဗျာဟိုဟင်းဒီဟင်းရွက်လေးပါလေမျိုးလိုက်ရှာတယ်ပေါ့ပြီးတော့တချို့ကျတော့လေစဘာတွေပါလေလဲတွေပါလေပြင်လုံးကြတယ်မိုင်းစီလီယတာနဲ့လေကျွန်တော်တို့စစ်ပေးဆောင်နေဂယုဒီဇိုင်းနဲ့ဆဆုဆဆာနဲ့ဟိုစာဝတ္ထုတော့ပြန်ရှာကြတယ်ပေါ့နော်စကောက်စီတပ်တွေကမြေမြုံမိုင်းများပြောင်းကိုထောင်ထားတဲ့အတွက်အန္တရာယ်ရှိနေတယ်လို့ KHT တောင်းဝန်ရှိသူကဆက်ပြောပါတယ်အဲ့လိုမျိုးပေါ့နော်တချို့ပြင်ပြီးတော့လဲလောက်တဲ့ချိန်မှာဒီမူပြဲမူပြဲမှာပေါ့နော်မူပြဲမှာလဲပြင်လောက်တယ်ပေါ့စစ်ပေးဆောင်နေပြင်လောက်နေနေမိခြေတော့တော့ဆုံဆုံနေတော့အဲ့ဒီမျိုးတော့ကျွန်တော်ကြားလိုက်ရပါဘောနော်ဟိုသုံးပတ်လောက်ရှိပြီပေါ့နော်စစ်တပ်အာဏာသိမ်းပြီးနောက်ဖြစ်ပွားလာတဲ့ပြည်내တဲကတိုက်ပွဲတွေကြောင့်ဒီမော့ဆိုနောက်ဖက်ချမ်းမှာစစ်ပေးဆောင်ဦးရဲ့တသိန်းကျော်လာရောက်စစ်ဆောင်ကြရပါတယ်ဒါအပြင်လမ်းပန်းဆက်သွေးရိတ်ခဲ့တဲ့ပရဆိုနောက်ဖက်ချမ်းကစစ်ပေးဆောင်စခန်းမှာလည်းစစ်ဆောင်ကာလကြာလာတဲ့အမြအလူရှင်တွေလာရောက်လူဒန်းမှုနဲ့ပါတယ်လို့စစ်ဆောင်မော်ထရေးဇာကပြောပါတယ်ပရိုဆိုစစ်ဆောင်စခန်းမှာအိမ်ထောင်စု34စုရှိပြီးအိမ်ထောင်စုထက်ဝက်လောက်ကတောင်ရစပါးစိုက်ပြီးစားနပ်ရိက္ခာခက်ခဲကိုဖြေရှင်းနိုင်ရေးပြင်ဆင်နေကြတယ်လို့မော်ထရေးဇာကဆက်ပြောပါတယ်ဒီကတ်ထဲမှာကျတော့အရင်တည်းကတောင်ရလောက်နေတဲ့လူတချို့စူးစမ်းပြီးတော့အမျိုးစိုက်ကြတယ်ပေါ့စပါးနည်းနည်းပေါ့အများကြီးတော့မထွက်ပေါ့စပါးကလည်းတည်နေတဲ့ခါကျတော့အများကြီးတော့မထွက်ဒါပေမဲ့တို့တွေတော့ဒလာစားနလာစားအမျိုးတော့ဖူလုံးနေပေါ့ဒါပေမဲ့အမျိုးတောင်ရမလုံနိုင်တဲ့လူတွေကြတော့အခက်အခဲရှိတာပေါ့နော်ခါလေလောင်းဝမရှိတော့ဆိုလို့ရှိရင်ရှိတဲ့လူစီနာအမျိုးပေါ့နော်ချီရအမျိုးပဲပြောမှာအဲ့လိုတော့ရှိရပေါ့တောင်ရမလုံနိုင်တဲ့သူတွေကတော့ရိတ်ခါပြက်လက်မှုနဲ့ကြုံနေရတယ်လို့မော်ထရီဇာကဆိုပါတယ်ပရဆိုစစ်ဆောင်စခန်းကစစ်ပီးဆောင်တွေဟာစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုချင်းနေတွေကြားကစွန့်စားကတောင်ရကိုတွားရောက်ဆိုင်ပြိုးလုကင်နေကြရပါတယ်လက်ရှိဂရနီပြည်မှာစစ်ပေးဆောင်ဦးရင်တဲ့8000ကျော်ရှိနေပြီးသူတို့အတွက်ခြေကစာနာရိတ်ခလိုအပ်မှုတွေကတစ်နေ့ထက်တစ်နေ့ပုံများလာတယ်လို့ဂရနီလူမှုတင်ဖွဲ့များကွန်ရက် KCSN ကထုတ်ပြန်ထားပါတယ်
ဒီကနေ့ရဲ့သတင်းစီစီကိုဒီမှာပဲရနာမှာဖြစ်ပါတယ်။တိုင်းဒါဒီသားတွေထဲကအဖြစ်ပြက်တွေနဲ့ဆက်ဆက်တဲ့သတင်းတွေကိုသတင်းနဲ့မီဒီယာကိုရဲ့ White Door တာတွေကတင်ဆက်ပေးခဲ့တာဖြစ်ပါတယ်။သတင်းနဲ့မီဒီယာကိုရဲ့သတင်းဌာနရဲ့ Podcast ထုတ်လွှင့်ချက်ကိုနားဆင်နေကြတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေ။